အားလုံးပဲမင်္ဂလာပါ Info Channel ကနေကြိုဆိုပါရစေဒီတစ်ခါကျွန်တော်ဝင်ပြပါမယ်အကြောင်းအရာကတော့ဒီ Zoom လို့ပေါ့နော် Zoom communication tools ကို Zoom ကိုဘယ်လိုသုံးလဲတစ်ခုချင်းစီကျွန်တော်ဝင်ပြပါမယ်ဖြစ်ပါတယ် Zoom ကကြတော့ဒီကျွန်တော် communication မှာကျွန်တော်ဒီ meeting ထိုင်တာတို့ပြီးရင်စာသင်တာပေါ့နော် training တို့ပြီးရင် webinar တခြား conference တွေမှာအရင်ဖုန်းလာတယ်ပေါ့နော်ဒီခုဒီ covid ဖြစ်ပြီးတော့ပို့ပြီးတော့ဒီဖုန်းဖြစ်လာတယ်ပေါ့နော်အရင်ဖုန်းကြလာတယ်ပေါ့အရင်ကကြတော့ကျွန်တော်တို့ဒီ Zoom ကကြတော့ mailing list ပေါ့နော် mailing list မှာတစ်ခါစီပြုတ်ကြတယ်ပေါ့နော် mailing list ဆိုလို့ရှိရင်ပြင်စားတယ်ပေါ့နော်ဒါကြတော့ basic အတွက်ပေါ့ဒီကလို့ဒီဝေမင်ဆိုရင်တော့ကျွန်တော် unlimited time ပေါ့နော် unlimited time အဲ့ဒါကိုကျွန်တော်ဒီ Zoom နဲ့ပတ်သက်ပြီးတော့မပါခင်မှာကျွန်တော် channel ကို subscribe လုပ်ဖို့ပြောချင်ပါတယ် subscribe လုပ်ပြီးဒီ YouTube မှာ subscribe လုပ်ပါပြီးလို့ရှိရင်Facebook channel မှာ Facebook နေ channel မှာပေါ့နော်ဒီ Facebook မှာလည်း like and follow လုပ်ထားလို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်ပါတယ်မလုပ်ထားရတဲ့သူတွေတော့ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တင်ပြအကုန်လုံးကိုnotification ပေါ့နော်ကျွန်တော်ဒီမှာ notification ရမှာပဲဖြစ်ပါတယ်โอเคပထမဆုံးနဲ့အဲ့ဒါ Zoom ကဘာလို့ပေါ့နော်ဒီကျွန်တော်ဒီမှာရဲလိုက်ရင်www.google.com မှာ Zoom လို့ရဲလိုက်ရင်ဒီ Zoom application မှာ Zoom application ဆိုလို့ရှိရင်သူကအရင်အဆင်ပြေလာတော့ပေါ့နော်ဒီ communication မှာ video communication tools တခုဖြစ်တာ American နိုင်ငံကတည်ထွင်လိုက်ပေါ့နော်ဒါတော်တော်များများဖုန်းလာတယ်ပေါ့နော်ဒါဆိုတော့ Zoom ကိုနှိပ်လိုက်ရင်ကျွန်တော်တို့ကဒီ Zoom ကကြာတော့ဒီ Zoom account ကိုဖုန်းဖို့တော့ပေါ့နော်ဒီကိုကဒီ Android တော့ရော iOS တော့ရောအဆင်ပြေတယ်ပေါ့နော်ဒီမှာသူတို့ရေးထားတယ်ပေါ့နော်ဒီမှာရေးထားတာကြတော့ဒီဘယ်လောက်ထိ60 million ပေါ့နော်ဒီလောက်ထိသူကrevenue ရှိခဲ့တယ်ပေါ့နော်အဲ့ဒါလိုမျိုးပေါ့ဆိုတော့ပို့ပြီးတော့2017မှာဒီ create စတင်တည်ထွင်ခဲ့တယ်ပြီးတော့ဒီဟာကအရင်အခုဆိုရင်ဒီ2019ကအစားပေါ့နော်ဒီဟာအရင်ပုံတေးလာတယ်ပေါ့နော်ပထမဆုံးလည်းကျွန်တော် download center ပေါ့နော်ဒီ download center ကိုကျွန်တော် download ဆွဲရပါမယ်ပြီးလို့ရှိရင်ကျွန်တော် download မဆွဲလို့ရှိရင်လည်းကျွန်တော်ဒီ web မှာကျွန်တော်သုံးလို့ရတယ်ဥပမာဒီဟာနှိပ်လိုက်ပေါ့နော် web မှာနှိပ်လိုက်ရင်ကျွန်တော်ကဒီနေရာမှာ join a meeting ပေါ့နော်ပေါ်တာပေါ့ပြီးလို့ရှိရင်ဒီ host a meeting join ဆိုတာကိုက host မဟုတ်ဘူးပေါ့နော်ကိုဒီကိုင်ရကျွန်တော်တို့ပုံများလောက်ထားတဲ့ meeting မှာ join မှာပေါ့နော်ဒါကြတော့ join meeting host meeting ကြတော့ကိုတိုင်ကိုတခုရှေ့စရာရှိတယ်ပေါ့နော်ဆိုရင်တော့ကို host အနေနဲ့နေတာပေါ့ဆိုတော့ဒီကလို့account မရှိသေးဘူးဆိုရင်တော့ဒီ account create မရှိဘူးဆိုတော့ဒီမှာ sign up it's free ပေါ့နော် sign up လုပ်ပါဒါပဲဆိုတော့ free ပေါ့ပြီးရှင်ဒီကလောက်ထားပြီဆိုရင်တော့ဒီမှာsign in ဝင်ပေါ့နော်ဒီမှာ okay ဆိုတော့ဒီမှာကျရင် sign up လုပ်ရအောင်ပေါ့ sign up ကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ဒီနေရာမှာကိုကမွေးနေမွေးပက်ကပေါ့နော်တင်နေရကိုထည့်ရအောင်ပေါ့နော်ဥပမာဆိုပါဆိုလာဒီဟာပေါ့ဒါကြတော့ session နဲ့မပြည့်လို့ရှိရင်ကျွန်တော်ပုံလို့မရဘူးပုံခွင့်မရှိပေါ့နော်ဆိုတော့ session နဲ့ပြည့်မှာပဲကျွန်တော်ပုံခွင့်ရှိပြီးလို့ရှိရင် continue ပေါ့နော် continue ဒါကြတော့ကျွန်တော်တကယ်မလုပ်ပါဘူးဒါပြရတာပဲဆိုတော့ your work email ပေါ့နော် email address တခုလို့ Gmail ရဲ့ email ဖြစ်လို့တယ်ပြီးလို့ရှိရင်လည်းဒီမှာဒါလည်းကျွန်တော်တို့ကsign up ပေါ့နော်ဒီဟာ email ထိပ်ပြီးတော့ကျွန်တော် sign up ထိလိုက်ပါတကယ်လို့ပြီးလို့ရှိရင်တကယ်လို့ကျွန်တော် sign up မလုပ်ဘဲနဲ့ကျွန်တော် direct ဝင်ချင်တယ်ဆိုရင်တော့ sign in with SSO sign in with ဒီ Google ဖုန်းပေါ် sign in with Facebook ပေါ့နော်ဒီနေရာကိုကျွန်တော်နှိပ်လိုက်ရင်တစ်ခါတည်းနဲ့ဒီ Facebook ဖုန်းပေါ် Gmail ဒီ Google ကိုရောက်ပါမှာပေါ့နော်ကျွန်တော်ကြတော့ဒီ sign up ဆိုရင်ကျွန်တော်မနှိပ်တော့ပါဘူးဆိုတော့ sign up ဆိုရင်ကျွန်တော် account တစ်ခုရပြီပေါ့နော်ဆိုတော့ account ရပြီးတော့ခုနဒီကျွန်တော်က account ရှိထားတယ်ဆိုတော့ကျွန်တော် sign in ပဲဝင်ပါမယ် sign in ကျွန်တော်ဝင်လိုက်ပြီပေါ့နော်ဆိုတော့ကျွန်တော် account ရှိတဲ့အတွက်ကြောင့်ဆိုတော့ဒီမှာကျွန်တော် sign in ဝင်ထားတယ်ပြီးလို့ရှိရင်ဒီမှာ sign in ပေါ့နော်ဒီမှာ sign in လို့ဝင်လိုက်ပါမယ်ဒီမှာ sign in ကြတော့ဒီဟိုကကို account နဲ့ဝင်လိုက်ပြီဆိုတော့ဒီလိုမျိုးပေါ့နော်ဒီလိုမျိုး account တွေ့လာမယ်ဟိုက join meeting လား schedule a meeting လား schedule ဆိုတော့ကိုဘယ်နေ့လုံးမှာဘယ်နေ့မလုံးဘူးเนาะ schedule တခုလုံးတာပေါ့ join a meeting ကြတော့ကိုခုနပြောခဲ့ပြီ host meeting video with video တော့မှ video off လုံးမှာလားဒါမှ screen only လုံးမှာပေါ့နော်ဒီဟာကိုကျွန်တော်ဆိုပါစို့မှာ video with video ဖောက်လိုက်ပေါ့နော် okay video ဖောက်လိုက်ပြီဆိုတော့ဒီမှာ open zoom meeting ဆိုတာကိုကျွန်တော်နှိပ်ရအောင်မယ်နော် open zoom meeting နှိပ်လိုက်ပြီးတော့ကျွန်တော်ကပြီးလို့ရှိရင်ဒီမှာ launch meeting ပေါ့ launch meeting ကိုနှိပ်ရမယ်
launch meeting နဲ့လည်းဒီလိုမျိုးပေါ်တယ် okay ဒီလိုပေါ်ဆိုတော့ okay level 4နေပေါ့နော်ပြီးတော့ခုကဒီဟိုနှိပ်လိုက်ပြီအဆင်မပြေဘူးဆိုရင်တော့တခုတော့ရှိတယ်having issues with Zoom client ဆိုတော့ join from browser ဆိုတော့ကျွန်တော် download ဆွဲစရာမနေဘူးဒီ online မှာပဲကျွန်တော်ကဒီ join လုပ်တာပေါ့နော်နောက်တစ်ခုကျတော့ don't have Zoom client install ဆိုတော့ download တာတကယ်လို့ကိုကဒီ install မလုပ်ရသေးဘူးပေါ့နော် install မလုပ်ရသေးဆိုရင်တော့ကိုကဒီနေရာမှာ download နာကိုနှိပ်လိုက်ပါ download နာကိုနှိပ်ရင်တော့ကျွန်တော်ဒီမှာ download ဖြစ်ပါပြီပေါ့နော် download ဖြစ်ပါမယ် okay ဒီနေရာမှာပြောထားတာဒီ mic ပေါ့နော် mic ကိုဒီ in front of mic လောက်မှာလားဒါမှမဟုတ် speaker လောက်မှာလားဒါကြတော့ test micro and microphone တော့ဒါကိုဒီဟာကိုစ mute ပေါ့နော်ဒါကြတော့ microphone ပေါ့နော် okay ဒီဟာနဲ့ audio setting ကိုကျွန်တော် follow ရတယ် audio setting ဒီမှာ setting ရှိတယ်ဘယ်လို setting လဲဥမာဒီ audio test click ဥမာက testing အနေနဲ့ပေါ့နော် share screen ရှိတယ်ဒါကြောင့် that general ပေါ့နော် general ရှိတယ်ဒီမဲ့ reaction မှာဒီလိုမျိုးကိုကဒီထောင်ဒီ like ပေါ့နော် like ထောင်တဲ့ချိန်မှာကိုကအရင်ပြောင်းလို့ရတယ်ပြီးတော့ accessibility ကြတော့ဒီ enable ပေါ့နော် empty chat retrieve ပြီး join ဒီ host only ပေါ့ဒီဟာကြတော့participant had joined left window the ounce holy ပေါ့နော်ဒီဟာကြတော့ကိုရဲ့ snating ပေါ်မှာမူတည်တာ enable ဆို enable ဖြစ်မှာပြီးရှင်ဒီ shortcut ပေါ့နော်ပြီး statistic ပြီးလို့ရှိရင် recording လုပ်ထားလို့ရတယ်ကိုကပြီးရှင် background font ဒီမှာ video filter ပေါ့နော်ဒီမှာ video တွေပါတယ်ထည့်ထားလို့ရတယ်ပြီးရှင် background ကိုကပြောင်းလို့ရ non ဆိုရင် non ပေါ့နော် background ဆို background မှာ background ပြောင်းတော့ဆို add a image or video ပေါ့နော် video လို့ထည့်ခြင်းဆို video ပေါ့နော် image ဆိုရင် image ပေါ့ဒီနေရာမှာ okay ဒါကိုကျွန်တော် cross လုပ်လိုက်မယ်ပြီးတော့ဒီမှာvideo ကို video ရှိတယ်ပေါ့နော်ဒီမှာ video stop ဆိုရင်တော့ video stop ဖြစ်ပါပေါ့နော်ပြီးရင်ဒီမှာက version ပေါ့ကွာ HD version နဲ့လုပ်ချင်တယ်ဒါမှမဟုတ်လည်း virtual version ပေါ့နော် virtual version ကိုနှိပ်လိုက်ရင်တော့ကိုကခုနပြောခဲ့တဲ့ဒါဒီပြောင်းပါလို့ပေါ့နော်ဒီကိုရဲ့ background ကကိုကမထည့်ချင်ဘူးဆိုရင်ကိုရဲ့ background ကိုပြောင်းပါလားပေါ့ပြီးစ participant မှာ security ပေါ့နော်ဒီ security က chat ရမယ် share screen ရမယ် log meeting ရမယ် log meeting ကို log လုပ်ထားတာပေါ့နော်ဆိုတော့ enable waiting room enable meeting room ကိုလည်း enable လုပ်ထားလို့ရတယ်ပေါ့နော်ဒါ security ပေါ့ဒါကြတော့ participant ကကြတော့ဒီကိုရဲ့ဒီရှိပမြလူတွေပေါ့နော်ဒီမှာပေါ်လာပေါ့နော်ဒီမှာ10စီပေါ်လာပေါ့နော်ကိုကဒီမှာ invite ဆိုရင်တော့ကို meeting ထိုင်တဲ့ဟာတွေကိုဒီ covid invitation ဆိုလို့ရှိရင်ဒီနေရာမှာကိုရဲ့ဒီဟာကို email နဲ့ပို့လို့ရတယ် Yahoo ပေါ့နော် Yahoo နဲ့ပို့လို့ရတယ်ပြီးလို့ရှိရင် copy invite link ပေါ့နော်ဒီ invite link copy ကိုပေါပြီးတော့ကျွန်တော်တို့ဒါကြတော့အစုံစားပေါ့နော်ဒီဟာကြသူရဲ့ meeting passcode ဖြစ်ပါတယ်ဒီဟာနဲ့ပေါပြီးဆို copy invitation for ပြီးဆိုရင်တော့ကျွန်တော်တို့က meeting passcode တွေပါတယ်မပါရင်တော့ကျွန်တော်ဝင်လို့မရဘူးပေါ့နော်ဆိုတော့ဒီ passcode လိုအပ်တယ်ပြီးတော့ ID number ဒီဟာကိုပြလိုက်ဆိုဥပမာဆိုပါစို့ဒီဟာကိုကျွန်တော်ဒီဟာပြတော့ခုန passcode copy လုပ်လိုက်တယ် copy လုပ်လိုက်ရင်ကျွန်တော်ကဒီမှာကျွန်တော်ဒီမှာပေါ့copy paste လုပ်လိုက် paste လုပ်တော့ဒါဘယ်လိုပေါ်လာလဲဆိုဒီလိုမျိုးပေါ့နော် Zoom meeting ID ဒီဟာ ID ပေါ့နော်ဒီ ID ကိုကဝင်ရမှာပေါ့နော်ပြီးလို့ဒါကြ passcode ဒီ passcode ကြတော့တခါပြောင်းနေပေါ့နော်ဒီနေ့ဝင်တဲ့ passcode နဲ့နောက်တစ်ခါဝင်တဲ့ passcode နဲ့မတူဘူးပေါ့နော်သူပြောင်းတာရှိတယ်ဆိုတော့အဲ့လိုမျိုးပြောင်းရင်ကျွန်တော်ကဒီသူ့ရဲ့ဒီ host ကပေးထားတဲ့ passcode နဲ့ပဲကျွန်တော်ကဝင်ရမှာပဲဖြစ်ပါတယ် okay ဆိုတော့ဒီဟာပြီးလို့ရှိရင် more မှာပါတယ်ရှိတော့ chat ရှိမယ်ကျွန်တော်ကဒီမှာ chat ပေါ့နော်က chatting ပေါ့နော်ဒီ everyone ဆိုရင်လူတိုင်းမြင်ရပါမယ်ပြီးလို့ရှိရင်ဒီမှာနောက်တစ်ခုကျတော့ setting ပေါ့နော်က setting မှာဖွာပြီးတော့ no one တရားမှတွေးလို့မရဘူးပြီးလို့ရှိရင် host only host ပဲမြင်ရပါမယ်ပြီးတော့ everyone အကုန်လုံးမြင်ရပါမယ်နော် the participant which participant everyone and public ပေါ့နော် public မှာ everyone တရားကြတော့ဒီ setting အပေါ်မူတည်ပြီးတော့မူတည်တာပေါ့နော်ကိုကဘသူကိုပို့ကျင်တာလေပေါ့နော်ဒါပို့တော့မယ်ဆိုရင် everyone လားဒါမှမဟုတ်လည်း meeting လားပေါ့နော်ဒါ hi ဆိုပါတော့ဥမာ hi ကိုကျွန်တော်က everyone လို့လောက်ထားတော့ပေါ့နော် everyone တွေ့ရမယ်ပြီးဒီမှာ no one ဆိုရင် no one ပေါ့နော်ဆိုရင် host only ဒီမှာ host okay ပြီးလို့ရှိရင်ဒီမှာကြတော့ကိုကဒီနေရာကနေပြီးတော့ file တွေ share တော့မယ်ဆိုရင်ဒီနေရာမှာ file ကိုနှိပ်လိုက်ပေါ့နော် file ကိုနှိပ်ရင် Dropbox ကနေရတယ်
ပြီးရင် Microsoft OneDrive ပေါ့နော်ပြီးရင် Google Drive ဒီမှာ box ပြီးရင် Microsoft SharePoint ပေါ့နော်ပြီးရင် your computer မှာရှိတဲ့ကိုယ့်ရဲ့ဟာကိုဒါလုံးလို့ရတယ်ပေါ့နော်ရှေ့လို့ရတယ်ပေါ့ okay ဒါကြတော့ basic အတွက်ဖြစ်ပါတယ်တခုရှိတာကတော့ဒီခုနဒီ stream ရနဲ့ zoom ကကြတော့ကျွန်တော်က zoom ကကြတော့ live ဖောက်လို့မရဘူးเนาะ basic တွေ live ဖောက်လို့မရဘူး recording ပေါ့နော် recording ပဲလုပ်လို့ရတယ်ပေါ့နော် recording ပဲ record on this computer recording ပဲလုပ်လို့ရတယ်ကျွန်တော်တို့ live ဖောက်လို့မရဘူး basic အတွက်တော့ live ဖောက်လို့မရဘူးကျွန်တော်တို့က upgrade လုပ်ရမယ် personal ဝေပြီးမှပဲကျွန်တော်တို့ဒီ Facebook ပဲဖြစ်ဖြစ်YouTube ပဲဖြစ်တခြားဖူးရဲ့ခွင့်ပြုထားတဲ့ဒီ program တွေပေါ့ခွင့်ပြုထားတဲ့ product တွေတခြားဟာလည်းပဲကျွန်တော်တို့ကfollow live follow ရတာပါဟုတ်ကဲ့ပါဒါကြတော့အကုန်လုံးပေါ့ဒါ zoom ဖုန်းနဲ့နေပေါ့နော်ဟိုက zoom ဖုန်းတဲ့ affect ဆိုရင်တော့အခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲdownload ဆွဲမယ်ရမယ်ပေါ့နော် download ဆွဲပြီး install လုပ်ရမယ်install လုပ်ရမယ်ပြီးလို့ရှိရင်ဒီကို launch meeting ကိုခုနကကြောနှိပ်ပြီးပြီပေါ့နော် launch meeting ကိုက download မဆွဲချင်ဘူးဆိုရင်တော့ join from your browser ပေါ့နော် browser ကနေပြီးတော့လည်းကျွန်တော် join လို့ရတယ်ဆိုတဲ့ဟာကိုပြောချင်ပါတယ် download ဆွဲလို့ရတယ်မဆွဲလို့ရတယ် okay တကယ်လို့မရှင်းတာရှိရင်ကျွန်တော်ဒီ comment မှာလာပြီးတော့ mail လို့ရတယ်ပေါ့နော်ဒါ basic အတွက်ပဲဖြစ်ပါတယ်ကျွန်တော်ကပတ်စံနဲ့ဖုန်းသားတဲ့ဟာတော့မပြဘူးပေါ့နော်ပတ်စံနဲ့ဖုန်းသားတာဆိုတော့ပတ်စံလိုတာဟုတ်ဆိုတော့ဒါကြတော့ basic လူတိုင်းတက်နေတဲ့ဟာတွေကိုပဲကျွန်တော်ပြတာပါဟုတ်ကဲ့ပါဒီ video channel ပဲဆိုရင်တော့ကျွန်တော် channel ကို YouTube channel မှာပေါ့နော် subscribe လုပ်ဖို့ပြောချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အချိန်တော့နည်းနည်းရှည်သွားတာပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်